မင်္ဂလာပါခင်ဗျာ VNM စာရေးဆရာနမ်ဟာရဲ့ Tantiva and Her Children ဆိုတဲ့ဝတ္ထုတော်တစ်ပုဒ်ကိုဆရာမြတ်တန်တင်းကမိမေဆိုတဲ့အမည်နဲ့ဘာသာပြန်ထားတယ် VNM တော်လှန်ရေးဝတ္ထုတော်တစ်ပုဒ်ကိုဖတ်ပြပေးမှာဖြစ်ပါတယ်ခင်ဗျာမိမေ Tantiva ကဝါဒကားကိုကဲ့၍နားဆွံ့လိုက်သည်သူသား၏အသက်ရှူသံကိုသူကောင်းကောင်းမှတ်မိသည်တန်တေဘသည်တကားကိုအသာတွန်းလိုက်သည်ဖိုးမင်းလားဟုတ်တယ်မေတကားချာမှအရေးတခုကိုလှစ်ခင်းနေမြင်လိုက်ရသည်ဖိုးမင်းကတမီးချစ်ကိုချက်လိုက်သည်ခက်မင်မင်လင်းနေသောမိအောင်ထဲတွင်အမေသည်သူရင်းနှီးကျွမ်းဝင်ပြီးသားအခန်းကိုမြင်ရသည်ဤအခန်းထဲတွင်သူသားကြီးကိုမြင်လိုက်ရသည်နှင့်အမေအားရှိသွားသည်သားကြီးရှိနေသဖြင့်မှောင်မဲသောည၌သူအိမ်ကလေးသည်ဤမြလောက်၆ကက်ငိမ့်သက်ခြင်းမရှိတော့ဟုအမေခံစားမိသည်အမေကသူသားကြီး၏တောင့်တင်းသောပုခုံးများနှင့်ကြံ့ခိုင်သောခန္ဓာကိုယ်ကိုတစ်ချက်မျှကြည့်သည်စားလာသလားဟင်မစားပါဘူးအမေရဖုံမင်းကပြန်ဖြေသည်ဒီမှာအတန်ကိုနှိမ့်လိုက်ပြီးဘာသတင်းထူးသေးတယ်လဲအမေအမေကသူ့နားသို့ကပ်၍တူတူပြောနေသည်ဖုံမင်းကနားထောင်ရင်းမျက်မှောင်ကုပ်နေသည်ခဏကြာမှအတန်ခက်ကြက်ကြဲဖြင့်ဒီနေ့စစ်သားတယောက်ပေါက်လာတယ်ငတိုးနဲ့စကားများသွားကြတယ်တော်တော်ကြီးကြီးကြဲကြဲဖြစ်သလားတိတ်တော်ကြီးကြီးကြဲကြဲမဖြစ်ပါဘူးစစ်သားကမင်းကြီးရဲ့စပိန်ကိုသူမရှိတော့ယူသွားတယ်လေပြန်လာပို့တော့ငတိုးကခြံထဲမှာအလုလုနေတယ်ငတိုးကယူတဲ့နေရာပြန်ထားပါလို့ပြောရကစစ်သားနဲ့စကားများကြတာပဲနောက်တော့စစ်သားကစစ်တပ်နဲ့ကိုထုတ်ချိန်နေငတိုးကလည်းပြစ်ချင်းပြစ်ဆိုပြီးရင်ဘက်ကော့ပေးတယ်အမေဖြင့်ရင်တွေပန်းတွေတုံလို့ကွယ်တော်ပါသေးရဲ့ငတိုးစိတ်ဆိုးနေမှန်းတီးတော့ကြီးစားစစ်သားကလျှော့သွားတယ်အမေကသူ့သမီးငယ်အိတ်တီကရင်ကိုကျင်းနဲ့နှစ်သိမ့်ဟန်ဖြင့်လှမ်းကြည့်နေသည်ကျွန်တော်ညီကဘယ်ဆိုးလို့တော့အမေရဒီလိုမှပေါ့ဖိုးမင်းဂုံယူဝင်ကြွားစွာပြုံးသည်မင်းကြီးကိုမင်းနဲ့အတူမြေရောက်လုပ်ငန်းလုပ်ဖို့ခေါ်သွားပါလားအမေကဖိုးမင်းကိုလှမ်းပြောသည်ဖိုးမင်းကခဏကြာများစဉ်းစားကာအမေ၏မျက်နှာကိုစူးစိုက်ကြည့်နေသည်အချိန်မရောက်သေးဘူးအမေကျွန်တော်နဲ့လိုက်တာထက်ဒီမှာနေတာကပိုပြီးအသုံးကျတယ်အမေကကရင်မော်တွင်အိပ်ပျော်နေသောသားငယ်ကိုလှမ်းကြည့်သည်အမေတော့သူ့အတွက်စိုးရိမ်နေဒီမှာနေတနေ့မဟုတ်တနေ့အဖမ်းခံရမလားအသက်ပဲခံရမလားမသိဘူးဖုံမင်းကမတ်တက်ရက်လိုက်သည်ကျွန်တော်တို့ရှေ့လျှောက်ပြီးတိုက်ပွဲတွေဆက်တိုက်ရအောင်မယ်မီးတခြားလမ်းမရှိဘူးလမ်းခုလက်တင်ရက်နေလို့မရဘူးကျွန်တော်တို့ကသူတို့ကိုအပြည့်ရှင်းရင်ရှင်းမရှင်းရင်သူတို့ကကျွန်တော်တို့ကိုအပြည့်ရှင်းမှာပဲငတိုးသူ့အလုပ်ကိုသူနားလဲပါတယ်အမီးစိတ်မပူပါနဲ့အာယုံတောင်လာတော့မယ်ကျွန်တော်လည်းပြန်မှာပဲရွာမှာစစ်သားဦးရေဘယ်လောက်ရှိသလဲလက်နက်ဘယ်လောက်ပါသလဲဆိုတာသတင်းပို့တော့အမေမမေ့ပါနဲ့သွားမယ်မေဖိုးမင်းဤခြေတံသည်တဖြည်းဖြည်းဝေးသည့်ထက်ဝေးသွားသည်နောက်ဆုံးသူ့ခြေတံများသည်အမောင်တူကြီးတဲ့တွင်ပျောက်ွယ်သွားကြသည်အမေသည်တဲတကားကိုပိတ်လိုက်ပြီးနောက်သမီးအထွေးဆုံးမိမီကိုပေါ်သို့ဆောင်းကိုဖြန့်၍ခြုံပေးလိုက်သည်မိမီသည်နှစ်ချိုက်စွာအိပ်ပျော်လျက်ရှိ၏ထို့နောက်အမေသည်နန်းရံကိုမိကဒူးကိုလက်ဖြင့်ပိုက်၍ထိုင်ရင်းတဲနန်းရံပက်လေကိုကြည့်မိသည်ယခုအမေ၏တဲသည်ပို၍ကြီးသွားကပို၍ဟာလာဟင်းလင်းဖြစ်နေသည်ယောင်ထင်ရသည်အပြင်ဘက်တွင်လေသည်တဝီဝီအော်၍တိုက်နေသည်လေသည်ပင်လေဘက်မှတိုက်လာပြီးနောက်တစ်တော်များကိုဖြတ်လာခဲ့သည်ထို့မှတပံလေတော်များကိုဖြတ်ခါတနကားပြူဟာရွာကလေးစီသို့ရောက်လာခဲ့ခြင်းဖြစ်သည်လေတိုက်သည်ဖြင့်သွမိုးများသည်တဖြန်းဖြန်းရိုက်နေကြသည်တစ်ချက်တစ်ချက်တွင်ခွေးဟောင်တံများနှင့်ဆက်သက်နှက်ပြစ်တံများကိုကြားနေရသည်အမေသည်သားကြီးဖိုးမင်းအကြောင်းကိုတွေးမိသည်ယခုအချိန်တွင်သူသားကြီးဖိုးမင်းသည်ကိုယ်ကောက်လျက်ရှိသောလမ်းကလေးအတိုင်းတောဆက်သို့ရောက်နေတော်မူအမေသည်သူသားသွားလျက်ရှိသည့်တောလမ်းတစ်လျှောက်ကကမူတိုင်းကျုံပုတ်တိုင်းကိုကောင်းကောင်းသိသည်
သူသားနှစ်ယောက်လမ်းလျှောက်ပုံကိုလည်းကောင်းကောင်းမှတ်မိသည်ဖိုးမင်းလမ်းလျှောက်ပုံကမြန်သည်တွက်သည်ဖိုးတိုးလမ်းလျှောက်ပုံကနှီးကွေးသည်မြဲမြံသည်သူတို့နှစ်ယောက်ဤဇယိုက်များကလည်းခြားနာကြသည်ဖိုးမင်းကပျော်ပြောင်းသည်အလိုက်အထိုက်ဆက်ဆံတတ်သည်ဖိုးတိုးကစကားနည်းသည်ခေါင်းမာသည်တခါတော့ကအချောင်းတွင်ဖိုးတိုးသည်စာရိုက်ဘူသားကိုရိုက်သည်ဖြင့်စစ်သားတို့ကဖမ်းသွားကြသည်အမေကလိုက်တောင်းပန်သည်ဖြင့်ပြန်လွတ်လိုက်ခြင်းဖြစ်သည်မြေအောင်လုပ်ငန်းလုပ်နေသောသူ့အကိုဖိုးမင်းနှင့်ဆက်သည်ဆိုပြီးဒုတိယအကြိမ်အဖမ်းခံရပြန်သည်ချမ်းသာပေးပါဘူကြီးတို့ရဲ့ကလေးကဘာမှနားမလည်သေးလို့လုံမိတာပါအမေကဆိုင်ရာရဲ့အရာရှိကိုတောင်းပန်သည်အိုးဒီမိန်းမကြီးတိတ်ပလီပလာပြောမနေနဲ့ဒီကောင်လေးကဗီယက်ကောင်ကျောက်တူသိတယ်ဒါတော့ငငယ်လေးနဲ့ဗီယက်ကောင်လှုပ်ချင်တဲ့ကောင်ခေါင်းကိုပစိမ့်နဲ့ရိုက်ခွဲပြဖို့ကောင်းတယ်ခရိုင်ရဲ့အရာရှိကအမေကိုချိန်သည်အမေကတောင်းပန်သည်ခရိုင်ရဲ့အရာရှိကဖိုးတိုးကိုသူ့စီအခေါ်ခိုင်းလိုက်သည်သူ့ရှေ့သို့ရောက်သည့်အခါဖိုးတိုးကိုမျက်တောင်ညီကြီးဖြင့်အညိုတကြီးလှမ်းကြည့်လိုက်သည်အမေကကြားထဲကဝင်၍တောင်းပန်လိုက်သည့်တိုင်ဖိုးတိုးကဘာမှမပြောလက်ပြန်ကျိုးတုတ်ခံထားရရင်ကရဲအရာရှိကိုခြေစုံကောင်းစုံစိမ့်စိမ့်ကြီးကြည်နေသည်ခရိုင်ရဲဝန်ကြီးရဲ့ကျမသားကိုခွင့်လွှတ်ပါရှင်ကျမသားကအခုမှအသက်15နှစ်ပဲရှိပါသေးတယ်တကယ်ကတော့သူဘာမှနားလည်တာမဟုတ်ပါဘူးခေါင်းမာလို့သာမားနေတာပါခရိုင်ရဲဝန်ကလှောင်ရည်ကြီးကအဖွားကြီးကတော်တော်တနာအောင်ပြောတတ်တာပဲရှေ့နေလို့ဖို့ကောင်းတယ်ခမည်းမွေးထားတဲ့သားပဲဗျသူ့အကြောင်းခမည်းဘာဖြစ်လို့မသိပဲနေရမလဲခမည်းကပါမသိချင်အောင်ဆောင်းနေတယ်ဆိုပါတော့ဟုတ်လားခမည်းသားကတော့တိတ်မလွယ်ဘူးနော်အေးလေးခမည်းလည်းအတူတူပဲနေမှာပါခမည်းတို့အကြောင်းမသိရင်ခက်မယ်သိလားခမည်းတို့အားလုံးဗီယက်ကောင်ကြီးပဲအဖေရောအမေရောတာကြီးရောအခုဒီကောင်ရောအကုန်လုံးဗီယက်ကောင်ကြီးပဲအင်းဒီလိုသားမျိုးတွေကြီးမွေးလဲမွေးတတ်ပါဗျာ15နှစ်သားမို့လို့ဘာမှနားမလည်သေးပါဘူးတဲ့ခမရပြောတိုင်းကျုပ်တို့ကယုံရမယ်ဆိုပါတော့ဟုတ်လားဒီကောင်ဟာတနေ့ကျရင်ကျုပ်တို့အားလုံးကိုတတ်မဲ့ကောင်ဗျကျုပ်တို့အားလုံးကိုတတ်မဲ့ကောင်ကဲကောင်းပြီဒီတချီတော့ခမရသားကိုလွတ်လိုက်မယ်ဟုတ်လားခရံရဲ့အရာရှိသည်ဖိုးတိုးဘက်သို့လှည့်၍မိန်ကွန်းခြွေပြန်သည်ဟေ့ခွေးမသားလေးနောက်တစ်ခါဆိုရင်တော့မတတ်တာဘူးမောင်ကြက်ကြက်တည်းထားရဲအရာရှိကဖိုးတိုး၏နေရွက်ကိုလှမ်း၍ဆွဲလိုက်သည်တို့ရတွင်ဖိုးတိုးကအဆွဲမခံကျုပ်ကမထီပါနဲ့ဗျ။ဘာပြောတယ်ကွ။တို့ရတွင်အမေသည်နောက်ထပ်အပြောမခံတော့သူ့သားငယ်ဖိုးတိုးကိုရဲဌာနအပြင်ဘက်သို့ဆွဲထုတ်လာခဲ့ပြီးပြီ။ဖိုးတိုးကနင်းနေမှဆက်ဆက်ထိခံသူမဟုတ်။ရဲအရာရှိကဖိုးတိုးသည်မွေးလာကလေးကဗီယက်ကောင်ဖြစ်သည်ဟုပြောခဲ့ဘူးသည်။ဤအတိုင်းဆိုလျင်ရဲအရာရှိစကားသည်မှန်ကောင်းမှန်းနေမည်လို့မပြောတတ်။အမေ၏မျက်လုံးမှမျက်ရည်ပေါက်ကြီးများသည်ပါးပြင်ပေါ်သို့စီးကျလာကြသည်အမေသည်အဖေကိုပြေး၍တရေရသည်ငတိုးတို့အဖေသည်တော်လန်ရေးသမားတဦးဖြစ်သည်ငိုတင်စင်၏ဖိနှိပ်မှုကိုမခံမရက်နိုင်သဖြင့်ပုံကံခဲ့သူဖြစ်သည်ယခုငတိုးအဖေအကြောင်းကိုမကြားရသည်မှာ၁၀နှစ်ကျော်သွားပြီတချို့ကလည်းနေဆက်တွင်အသက်ခံရပြီဟုပြောကြသည်အဖေကသူ့ကိုစားသားသမီး၃ယောက်ထားဖြစ်ခဲ့သည်အမေသည်ဒီသားသမီး၃ယောက်ကိုပင်ပန်းဆင်းရဲစွာရှာဖွေကြွေးခဲ့ရသည်သူ့သားသမီး၃ယောက်ကိုအမေချစ်သည်လမ်းမှန်ကိုရောက်အောင်ဂရုတစိုက်ထိန်ချောင်းသည်အမေသည်နေ့စဉ်နှင့်အမျှတုတ်ခိုင်လာသောသူ့သားသမီး၃ယောက်၏ခြေထောက်များလက်မောင်းအိုးများကိုစမ်းသပ်ဆုပ်နေကြည့်သည်နေ့စဉ်နှင့်အမျှမာချစ်လာသောသားသုံးယောက်ဤကြွတ်သားများကိုဖြစ်ညစ်ကြည့်သည်တံမာထွားကြိုင်လာသောသားသမီးသုံးယောက်ကိုကြည့်၍အမေပီတိဖြစ်ရသည်တို့ရတွင်သားသုံးယောက်ကြည်ပြင်းလာကြသည်နှင့်အမျှအမေ၌စိုးရိမ်စရာတွေပိုးလာသည်တခါတည်းရန်တွင်သားကြီးဖိုးမင်းသည်ကြောင်းပြန်နောက်ကြသည်တခါတည်းရန်တွင်လည်းညစ်နက်မှအိမ်ပြန်လာတတ်သည်သူတို့တဲအိမ်ကလေးတွင်စစ်သားတွေလာစခန်းချသည့်အခါမျိုးတွင်ဖိုးမင်းသည်အိမ်တို့ရက်ပေါင်းများစွာပြဲမလာတော့ဤခါမျိုးတွင်အမေသည်သူ့သားကြီးဖိုးမင်းအတွက်စိုးရင်ကြောင်ကြဖြစ်ရသည်ဖိုးမင်းသည်ကျမ်းမာတန်ဆွမ်း၍ယောက်ျားပီတာသည့်လူကြီးတဦးဖြစ်လာပြီဒီတော့
အမိသည်သူသားကြီးကိုစစ်တက်ခစစ်ထဲဆွဲမိကိုတွေး၍စိုးရိမ်သည်ထို့ကြောင့်စစ်တက်ခစစ်ထဲဆွဲမသွင်းနိုင်စေရန်အမိသည်ခလန်းလန်းရွာတရွာရှိဆွေမျိုးတယောက်အိမ်သို့ဖုံးမင်းကိုပို့ထားသည်ဤအိမ်တွင်လက်မှုပညာကလေးအစသင်စေသည်ရှောင်၍မရသည့်တနေ့တွင်တော်ရဲကသူတို့ရဲဘော်များထံပို့မည်ဟုအမေစိတ်ကူးထားသည်တို့ရတွင်အမေစိတ်ကူးနောက်ကြသည်ဖိုမင်းကသူ့ဖာသာသူအဆက်အသွယ်ရနေပြီဖိုမင်းကပျောက်ကြားများနှင့်ဆက်မိကသူတို့၏အိမ်ကြီးများကိုချုပ်ပေးသည်သူတို့အတွက်ဆေးပစ္စည်းဝယ်ပေးသည်တညတွင်မူဖိုမင်းသည်အိမ်သို့ရုတ်တရက်ပေါက်လာသည်အမေကျွန်တော်ဟိုဘက်ကိုသွားတော့မယ်ကျွန်တော်သွားဖို့လိုနေပြီဖုံမင်းကခတ်တူတူပြောသည်သူ့စိတ်ထဲတွင်အပြန်ပြန်အလန်းလန်းစဉ်းစားပြီးဖြစ်ဟန်တူသည်ဖုံမင်းတယောက်ပျောက်ကြားတက်သားကြီးဖြစ်တော်မီရွာတွေကလူရှုပ်လူပွေများကိုအပြစ်ပေးတော်မီငိုတင်စင်ဤလက်မယွန်များကိုခန်းတိုက်တော်မီရန်ကီးတို့ကိုခန်းတိုက်တော်မီဖုံမင်းကသူ့ဆုံးဖြတ်ချက်ကိုအမိအားပြောပြပုံမှာလွယ်လွန်လှသည်တည်ငြိမ်လွန်လှသည်ခိတခဏလမ်းလျှောက်သွားအောင်မည်ဟုပြောသလိုအေးဆေးလွန်လာသည်အမေကလည်းဖိုးမင်း၏စကားကိုအလွယ်တကူနားလည်လိုက်သည်အံ့ဩခြင်းမဖြစ်ဤသို့သွားဖို့လိုအပ်သည်ဟုပင်စိတ်ထဲကဟိုးထိုးဝါဒအောင်းမေ့မိလိုက်သေးသည်ဖိုးမင်းထွက်သွားသည့်နောက်တွင်မူအမေသည်သူ့ပခုံးပေါ်တွင်ထန်းထားရသည့်ဝန်းထုပ်ကြီးတစ်ခုကျသွားသလိုပေါ်ပါသွားသည်ယခုဖိုးတို့အလှည့်ရောက်ပြန်ပြီဖိုးတို့သည်9နှစ်10နှစ်သားလောက်ရောက်ကလေးကရုပ်သေးစစ်သားမြင်လျင်ခါခါတီတီမုံသည်သူပခုံးသို့မဟုတ်ခေါင်းကိုစစ်သားတွေကတရင်တနည်းကန်လျင်တိတ်မကြိုက်ချင်းယခုမူဖိုတိုသည်ရုပ်သေးတပ်သားများကိုတကယ်ပင်ရှောင်းနေရသည့်အဖြစ်သို့ရောက်နေပြီရုပ်သေးတပ်သားတွေကိုခါခါတီတီမုံနေပြီတခါတရံဖိုတိုသည်စကားတလုံးမှမပြောဘဲနာယီပေါင်းများစွာထိုင်းနေတတ်သည်ထို့အခါတွင်အမေဒီလဲအိမ်မူးကိစ္စများကိုလှုပ်ချင်စိတ်မရှိတော့ကျမ်းမြင့်တွင်ထိုင်းချကဖိုတိုဤထက်မြက်သည့်မျက်နှာကို၎င်းစပင်များကို၎င်းမျက်ခုံးမျက်လုံးနှာတန်းနှင့်ပါးစပ်တို့ကို၎င်းစိတ်စီကြည်နေတတ်သည်ဖိုတိုဤမျက်လုံးများနောက်ွယ်တွင်မြည်သူရှိမည်နည်းဟုအမေညံ့မိသည်များစဉ်းစားသည်ဖိုတိုစဉ်းစားစိတ်ကူသည်များသည်မှန်လိမ့်မည်ဟုလဲအမေစိတ်ချလက်ချယုံကြည်ထားသည်တို့ရတွင်တခါတည်းရင်တွင်မူအမေသည်မချုပ်တီးနိုင်ပဲခတ်တူးတူးညီးမိသည်။ဘာတွေများစဉ်းစားနေတာလဲသားရဲ့။ဒါလောက်လဲစိတ်မစောပါနဲ့။ငါသားကငငယ်ကလေးရှိပါသေးတယ်ဟုဆိုမိသည်။တို့ရတွင်ရှောင်၍မရ။တနေ့တွင်ရုပ်သေးတက်များသူတို့ရွာကလေးတို့လာ၍စခန်းချကြသည်။ထိုနေ့ကဖိုတိုကြောင့်မတက်။ညနေဘက်ကြီးစားစစ်တက်များရွာမှထွက်ခါနီးတွင်မူဖိုတိုတယောက်အိမ်မပြောက်သွားသည်ညနေညီကိုမတိတတိအချိန်လောက်တွင်မူလက်ပြဘုံတလုံးပေါက်ကွဲတဲ့နှင့်ဒရဆက်ပြစ်ခတ်လိုက်တော့ဆက်တနှက်တန်များကြောင့်အမေလန့်သွားသည်ထိုညကဖိုတိုသည်အိမ်သို့ညနေမှပြန်ရောက်လာသည်သူ့မျက်နာကလင်းထိန်တောက်ပါလျက်ရှိသည်အမေကျွန်တော်လက်ပြဘုံနဲ့ပြစ်ထည့်လိုက်တာစစ်သားနှစ်ယောက်ကျသွားတယ်ဗျာလက်ကတိတ်မတန်တော့ဝေးဝေးရအောင်မပြစ်နိုင်ဘူးဗျာဝေးဝေးပြန်နိုင်တိတက်ပိုးထီမှာဖိုတိုကအိမ်ပြန်ရောက်လျင်ရောက်ချင်းပြောသည်ဖိုတိုဤတရင်ကိုကြားသည့်အခါတွင်မိဖို့ကြောင့်နေတွင်ရောက်နေသည့်အငယ်ဆုံးသမီးမိမေကလည်းလက်ခုပ်လက်ဝါးတီး၍ပြေးထွက်လာကဝမ်းသာအားရထောက်ခံသည်တို့ရတွင်မိမေကသူ့အကိုကိုအပြစ်တင်သည်အကိုပုန်းတဲ့နေရာကတိတ်မကောင်းဘူးနောက်နေရာကောင်းတစ်ခုကျမတွေ့ထားတယ်အဲ့ဒီနေရာကကြောပြရင်လက်ပြဘုံတလုံးတည်းနဲ့အနည်းဆုံး9ရလောက်တော့တည်အောင်ပြစ်လို့ရတယ်။အမေကဝင်းရှုပ်ရကောင်းလားဟုသမီးငယ်ကိုလက်ညှိုးထောင်၍တတိပေးသည်။သွားမိဖို့ရဲသွားမဆိုင်တာဝင်းမရှုပ်နဲ့။မိမေကမကြည်မနှက်ဖြင့်မိဖို့ရဲသို့ဝင်းသွားသည်။အမေသည်တက်ပြင်းချကသူ့သားငယ်ဖိုတိုကိုကြည့်သည်။ဖိုတိုစကားတွေကိုလမ်းမကကြားမိလို့ဟုအမေစိုးရိမ်သည်။တို့ရတွင်အမေမတားပြေမတားရဲ့တော်တော်ငါသားစားလာရောပေါ့မိဖို့တဲ့သွားစားကြည့်ဖိုတိုကခိတမြရရက်ခါလက်မောင်းများကိုကွေးကြည့်ဆန့်ကြည့်ပြူရင်းဒီလက်မောင်းတွေတန်းလာအောင်လုပ်ရမယ်အမေရ
နောက်တစ်ခါကြာရင်အနာရအောင်ဝမ်းရထိုးကတ်သွားရမယ်မိမိပြောတဲ့နေရာကိုလည်းတိတိကျကျမေးထားရအောင်ပဲထမင်းစားပြီးနောက်ဖိုတိုကထလာကအမေကျွန်တော်အပြင်ခဏသွားကြည့်ဦးမယ်တကောင်ကျုံမပြန်ရောက်ချင်ရောက်မယ်တိတ်ဆိတ်ဘူးမနေနဲ့အမေသည်သူ့သားကိုတိတ်ဆိတ်စွာကြည့်သည်ဘာမှမပြောမီပြောချင်လည်းမရလိုက်ဖိုတိုကအပြင်ကိုထွက်သွားပြီစင်စစ်ဖိုတိုသည်အမေထံခွင်တောင်းနေခြင်းမဟုတ်အတီးပေးယုံမျှသာဖြစ်သည်ပျောက်ကြားတက်သူဝင်လို့လျင်မိသည့်အခါမှဒါစီပိတ်ပင်မည်မဟုတ်ဟု၍လဲဖိုတိုယုံကြည်သည်အမေသည်ကရင်မော်တွင်လူးလိုက်လှိမ့်လိုက်ဖြင့်အချိန်ကုန်ရသည်အိပ်၍မရမျက်လုံးတွေကကြောင်းနေသည်တဏီကုံအနာမနေရရွာယူအနှံ့သွားကရှိသည့်ဆံကလေးတွေကစုံဥကလေးတွေကိုရွက်ရသည်ညကြမှသာစဉ်းစားချိန်ရသည်ထောင်ပေါင်းများစွာသောအတွေးများသည်သူ့ကောင်းထဲတွင်လေပွေတိုက်သလိုပေါ်လာကြသည်အတွေးတွေခြားခြားလဲနေသည်အတွေးဝင်ကဘာတွေကထွက်ပြေမရလင်းရကြီးလောက်တွင်မူအတွေးဝင်ကဘာမှထွက်ရလမ်းကိုတွေ့ပြီထိုလမ်းသည်တောက်ပပြောင်းလဲ့နေသည်ထိုလမ်းသည်သူ့ခင်မုန်းတဲ့ရှောက်ခဲ့၍ယခုသူ့သားများရှောက်နေသောလမ်းဖြစ်သည်မာမာရက်နေသောသူတို့အရေးများကိုအမေမြင်ရောက်မိသည်သူတို့အတန်များသည်အမေနားထဲတွင်ပဲ့တင်ထက်လျက်ရှိသည်ဝမ်းသာကြည်နူးသဖြင့်အမေမျက်လုံးမှမျက်ရည်တွေစီးကျလာသည်သူစိတ်မျက်စီထဲတွင်သူတို့လျှောက်သောလမ်းကိုရှောက်နေသည်ညတွင်သူတို့ပြန်လာမိအချိန်ကိုအမေစောင့်နေတတ်သည်တိရွတ်ချောက်ရှက်တိုက်ပြေးလွှားသံတက်ကိုင်းချောက်မြည်တံကိုကြားလျင်အမေသည်တကားဝစီသို့အလိုလိုရောက်ပြီးသားဖြစ်နေသည်တညတွင်မူဖိုတိုသည်ခါတိုင်းထက်နောက်ကျ၍အိမ်သို့ပြန်လာသည်ဖိုတိုကဂရင်စွန်းတွင်ဝန်းထိုင်သည်အမေကသူ့ဘေးတွင်ဝန်းထိုင်ကဖိုတိုပြောမိစကားကိုစောင့်နားထောင်သည်ဖိုတိုခါတိုင်းလိုမသွတ်နှုတ်လေးနေသည်ဤသည်ကိုအမေချက်ချင်းရိပ်မိသည်ဒါဘာဖြစ်လာသလဲဒီနေ့ဘာထူးသလဲဖိုတိုကတက်ပြင်းကြီးတစ်ချက်ကိုချပြီးအမေ၏လက်နှစ်ဖက်ကိုဆုပ်ထားလိုက်သည်ဒီနေ့အမေကိုသတင်းနှစ်ခုပြောစရာရှိတယ်တစ်ခုကသတင်းကောင်းတစ်ခုကသတင်းဆိုးအမေကဖိုတိုဤပခုံးကိုဖမ်းကင်လိုက်သည်ရန်သူကိုလက်ပြပုံနဲ့ပြစ်ခဲ့တဲ့အတွက်ကျွန်တော်ကိုပြည်သူတော်လှန်ရေးလူငယ်အဖွဲ့ကအဖွဲ့ဝင်ခွင့်ပြုလိုက်ပြီဟုတ်လားနောက်သတင်းတစ်ခုကရောဖိုတိုကအမေ၏လက်ကိုဖြစ်ညှစ်လိုက်ပြီးနောက်အမေဘက်သို့လှည့်ကြည့်သည်အမေ၏ဝိညာဉ်ကိုထိုးဖောက်ကြည့်နေသလိုမပြောတတ်အမေမငိုနဲ့နော်ဖိုတိုကပြက်သားသည့်အတန်ဖြင့်ပြောသည်ဘာလဲဖိုးမင်းအကြောင်းလားဘာဖြစ်လို့လဲတိုက်ပွဲတစ်ခုမှာအကိုကိုရန်သူလေရင်ကလိုက်ပြတယ်အကိုကလေရင်မြန်ကိုပြန်ပြီးပစ်ချလို့လေရင်မီးလောင်ပြီးပြက်ကျသွားတယ်အကိုလည်းကျသွားတယ်ဖျားဖျားအမေကအတန်ထွက်မငိုမိစေရန်နှကန်းကိုကြိုက်ထားလိုက်မိသည်မငိုပါနဲ့အမေအခုအတွက်ကျွန်တော်လက်စားချေပါမယ်အခုမငိုပါနဲ့အမေငိုချင်တယ်ဆိုရင်ကျွန်တော်တို့တိုင်းပြည်နှစ်ချမ်းတပြည်တည်းပြန်ပေါင်းမိတဲ့အခါကြမှာငိုပါဒီကောင်တွေကိုကျွန်တော်တို့လက်စားချေရအောင်မယ်အခုမငိုပါနဲ့အောင်အမေကသူ့သားကြီးဖိုးမင်းအတွက်မျက်ရည်မကျဘဲမနေနိုင်ဖိုတိုကမူတိုင်းပြည်နှစ်ချမ်းပြန်ပေါင်းမိသည့်အခါကြမှာငိုပါဟုပြောသည်မှန်သည်ဖိုတိုဆန္ဒကိုအမေနားလည်သည်ဖိုတိုစကားတွင်ဘာမှနားမလည်စရာမရှိအမေမျက်ရည်များကိုတုပ်သည်အမေမငိုတော့မျက်ရည်များကအလိုလိုခန်းချောက်သွားခြင်းလဲဖြစ်နိုင်သည်ထိုနေ့ကစ၍ဖိုတိုလဲကြောင်းမတက်တော့ကျွန်တော်တို့ပြည်သူတွေကိုစော်ကားနေတာတွေကိုကျွန်တော်မခံနိုင်ဘူးအမေမခံနိုင်လို့တနေ့မှကျွန်တော်ကိုကျွန်တော်ချုပ်တီးနိုင်တော့မှာမဟုတ်ဘူးအဲ့ဒီအချိန်ကြာရင်တို့ကျွန်တော်ကိုထောင်ထဲဆွဲသွင်းကြလိမ့်မယ်တန်းပြီနှစ်ချမ်းပြန်ပေါင်းမိကမှကျွန်တော်ပညာဆက်တင်တော့မယ်ဖိုတိုပြောသည့်စကားသည်မှန်သည်ဤသည်ကိုအမေကောင်းကောင်းသိသည်တို့ရတွင်ကြောင်းမတက်ဘဲအိမ်တွင်ဘာမှမလုပ်ဘဲထိုင်းနေပြီမဖြစ်ဤသို့ဆိုလျင်အန္တရာယ်ကြီးသည်စစ်သားများကသူတို့ရွာသို့နေတိုင်းလာလေရှိသည်သူသားဖိုတိုကိုစစ်တပ်ထဲဆွဲမသွင်းအောင်သူကာကွယ်နိုင်မည်မဟုတ်ထို့ကြောင့်အမေနေရောညရောဖိုတိုပြည်တနာကိုစဉ်းစားသည်နောက်ဆုံးတွင်အကြံတစ်ခုကိုရသည်က
เจ้าไม่ได้ฉันเอาบุส่วนใหญ่เลยที่มาในรูเราไม่เพียบผู้อันนี้เอ็มย่าเลยเจ้าจ้าฤาษีตัวนี้บาลาอเมริกาเปลี่ยวดีผู้ดูการกองขาดีฉันเอาเย็บบริโภคและมีปีบีเอ็มย์ตัวรู้อาจจะบอกมาดูฉันเอาที่มาชีรากาปูบีอัตวันเอเดฉันเอาไม่ใช่ที่ว่ามาเย็บบริโภคแล้วลูกปีเดียวเป็นมาชีบารอมเลยผู้ดูสกากายุติชีดีทุกเจ้าอเมริกามาเปลี่ยนมาเปลี่ยวไหนเนาะตัวรู้ตามีดีอีเจ้างูเล่นเอาแทนมาเปลี่ยวมีจารอผู้ดูดีตัวเลี้ยมีอโลโก้ตีดีตัวเนียมีเนียโก้ตีดีทุกอย่างด้วยอเมริกาตัวตาโก้ใส่มาช้าอเมริกาตัวตาด้วยบูรามีพยาธิด้วยสุดตองดีอเมริกาแต่ย้อนเส้นสีดีอยู่กับลุงยาเล่ไอ้มาเปลี่ยวจ้าตัวรู้แต่หน้ากับอยู่หาอยู่ที่จะพัฒนาด้วยสีดีกินสักครั้งนักคุดีตัวรู้ก็ไปลองท้าตะเกียบตัวสีนี้ดีญาเชยสิดะเมียถั่วตวาดีอคาไนเปี่ยวจาเมียดียัวเรตู่วนลาจากาเตียฮอจาดีอสีอวีเมียจินปาจาดีติสะผ่องเมียโกไล่ชาจาดีสิดาเมียกาเปี่ยวจาเมียอีเนียเมียตู่ตวาฉองญาปีเปี่ยวจาเมียกาสิดาเมียสุบตวาดีตะนะกาปิหายัวเมียเรตู่วนลาจาดีแลเมียฉันเมียเรตွင်อเมี่ยวเซนจีเซนฤเปลี่ยนเจเลเยชีดีရန်သူ၏အမြောက်တံများနှင့်ပျောက်ကြားများ၏တနတ်တံများသည်ရောထွေးနေကြသည်တနေ့တွင်တက်ခွဲတစ်ခွဲသည်ရွာသို့ခေတ္တဝင်လာပြီးနောက်ဝန်းတဲ့လောက်တွင်ထွက်သွားကြသည်ခါတိုင်းဆိုလျင်ညနေဆောင်မှထွက်သွားလေရှိသည်သူတို့ထွက်သွားပြီးမကြာမီရွာလေကောင်လမ်းမပေါ်တွင်မုံတဲ့မိန်းမတစ်ယောက်ပေါ်လာသည်ရှင်းမှပြည်တစားတဦးဖြစ်၍ပလိတ်တရင်ပေတယောက်ဟုလည်းနာမည်ကြီးသူဖြစ်သည်ဖိုတိုသည်သူမိမကိုနောက်ရောက်ခံလိုက်လာခဲ့သည်အနည်းရောက်သည့်တွင်မှရှေ့မှစီးပိတ်၍ရက်လိုက်ပြီးနောက်လက်ထဲကလက်ပြပုံကိုပြလိုက်သည်ဒီမှာထွက်ပြေးမယ်တော့စိတ်မကူးနဲ့ခမည်းမှုံပန်းချပြီးကျုံနေလိုက်ခဲ့မိမ၏မျက်နှာသည်ဖြူဖက်ဖြူရော်ဖြစ်နေသည်အတန်ကလည်းတုံးနေသည်ဘယ်ဘယ်လိုက်ရမှာလဲဖိုတိုကတောဆက်သူလက်ညှိုးထိုးပြကသူ့နောက်ကလိုက်လာခဲ့သည်သူ့ရင်သည်တဒိဋ္ဌိခုံနေသည်ယောက်ျားများကထိုမိမကိုလိုချင်နေသည်မှာကြာပြီဖိုတိုကယခုထိုမိမကိုအမတ်မထင်သွားတွေ့ရာကသူ့ဘာသာဆုံးဖြတ်ခါခေါ်လာခဲ့ခြင်းဖြစ်သည်စစ်သားများအစိုးကြီးထွက်သွားပြီးထိုမိမချက်ချင်းပေါ်လာသည့်အကြောင်းရင်းကိုဖိုတိုမတွေးမီတောဆက်သူအယောက်တွင်ထိုမိမခြေလှမ်းတုံသွားသည်ဖိုတိုကလည်းတတိထားသူဖြစ်သည်ထို့ကြောင့်ဖိုတိုကလက်ပြပုံးအက်ကိုဆွဲဖြုတ်လိုက်ပြီးပဝန်းကျင်ကိုလှမ်းကြည့်သည်နေငါကိုဘာကိစ္စဖမ်းလာတာလဲဟင်ငါကဘာလုပ်လို့လဲမိမကခက်ကြဲကြဲပြောလိုက်သည်ထို့စဉ်သူ့နောက်ခြုံထဲကအော်တန်တန်ကိုကြားလိုက်ရသည်ဟဲ့လက်မြောက်ဆက်တဲ့နှစ်တန်တတတထွက်လာသည်ခြေထောက်ကိုထိမှန်သဖြင့်ဖိုတိုလဲကျသွားသည်လက်ထဲကမူလက်ပြပုံးကိုစုံမြဲစုပ်ထားသည်ဖိုတိုတည်ပြီးဟူယူဆကစစ်သားများအနားသို့ကပ်လာကြသည်လက်ပြပုံးသည်ဝုန်းကနေပောက်ခွဲကစစ်သား၅ယောက်လဲကျသွားသည်အချို့ကဖိုတိုးကိုပြည့်ပြည့်ဝိုင်းဖန်ကြသည်ထို့နောက်ဆူဆွနေသောအခန်းချင်းကလေးတဲ့သူထဲ့ထားလိုက်ကြသည်သူ့လက်တစ်ဖက်နှင့်ခြေထောက်တစ်ဖက်တွင်တွင်ကျိုးသွားပြီးဝင်လူစဲနေရောင်သည်တကားကြားမှတိုးဝင်လာသည်သွေးဖြင့်စွန့်ပယ်နေသည့်သူ့ရှက်အင်ကြီးသည်နေရောင်ကြောင့်ရဲရဲနီလျက်ရှိသည်ဖိုတိုးသည်ဗီယက်နမ်သူရဲကောင်းငွေရင်ဗန်ထရိုင်းဝတ်သည့်အဖြူရောင်ဝတ်စုံကိုသွားပြေမြင်ရောင်မိသည်ငွေရင်ဗန်ထရိုင်းသည်အဖြူရောင်ဝတ်စုံကိုဝတ်ခါတနက်သမားတို့၏ရှေ့တွင်ရဲရဲရင်ရင်ရက်၍အသေးခံသွားခဲ့သည်သူ့အဖြူရောင်သည်အနီရောင်စွန့်ခဲ့ရသည်နိုင်ငံတော်အလံလိုနီရဲလာခဲ့သည်ဖိုတိုသည်ဤသို့တွေးရင်သူ့ကိုညှဉ်းပန်းလျက်ရှိသူ၏မိခွန်းများကိုလည်းမဖြေသူတို့ကိုလည်းမကြည့်ဟေးခွေးမသားဘာဖြစ်လို့မဖြေတာလဲဖိုတိုကစိတ်တူလာကအော်လိုက်သည်ကျုပ်အဖေနဲ့ကျုပ်ကိုကြောင့်စဉ်းစားနေတာဗျခမားတို့လည်းမဟုတ်ပါမင်းခုမင်းပျော်ပွဲစားထွက်လာတယ်များအောင့်မိတ်နေသလားသူ့ကိုညှဉ်းပန်းသူတဦးကမေးသည်ရိုက်နှက်အကျိုးမထူးသည်ကိုတွေ့ရသည်နှင့်အနုနီးကိုတုံးလာကြပြန်သည်ဆေးရုံသို့ပို့၍ကောင်းကောင်းထားမည်ဖြစ်ကြောင်းပျောက်ချားများ၏လှုပ်ရှားမှုများကိုသတင်းပေးလျင်ကြောင်းပြန်ထားမည်ဖြစ်ကြောင်းဖြင့်ပြောကြသည်ဖိုတိုကတဟားဟားရီလိုက်သည်ကျုပ်ကိုဆွဲမနေနဲ့ကျုပ်ကလေးမဟုတ်ဘူးဤတွင်သူ့ကိုရိုက်ကြပြန်သည်တို့ရတွင်ဖိုတိုထံမှ
လူကျင်သည့်အဖြစ်မရာခဏကြာတော့ဖိုတိုသည်တတိမိမျောသွားပြန်သည်လင်အားကြီးတွင်သူ့ထံသို့ခရိုင်ရဲအရာရှိကြီးဂိုက်ဆိုင်အပြည့်ဖြင့်ရောက်လာသည်သူကကလထိုင်တွင်ဝင်းထိုင်ပြီးနောက်ဖိုတိုကိုစိုက်ကြည့်နေသည်ဖိုတိုကတတိယစာပြူလာပြီးဖြစ်တော်လဲကျမ်းပြင်တွင်ဆန့်ဆန့်ကြည့်လဲနေသည်ခရိုင်ရဲအရာရှိကချောင်းဟန်ကခွေသားဖျက်ကောင်ပြန်ရောက်လာပြန်ပြီဟုတ်လားအေးမင်းကဒိုးကိုအပြည့်မရှင်းနိုင်ရင်ဒိုးကမင်းကိုအပြည့်ရှင်းရမှာပေါ့ကွာဟုတ်လားဒီတခါမင်းအမေကြီးလာပြီးတောင်းပန်လို့လဲအပိုပဲကျုပ်ကခမရကိုဘာလို့တောင်းပန်ရမှာလဲဖိုတိုကပြန်ပြောသည်ပြောဒီကောင်နေပဲမလဲကျုပ်ကခမရလို့တစ္စဖောက်မဟုတ်ဘူးအမေတဲလာတဲ့ကောင်ပါလားဟေးချိန်တစ်ချောင်းပေးစမ်းဟိသူကဖိုတိုလက်မောင်းကအနာရဲသို့ထုတ်ဖျားကိုထိုးကလှဲ့၍လှဲ့၍မှွေသည်ဘယ်မလဲပြောရဲအရာရှိကမောဟိုက်တန်ဖြင့်ပြောသည်သူ့မျက်လုံးများကနီးရဲနေသည်ဖိုတိုကအန်ကိုကြိတ်ထားသည်ထို့နောက်ချက်ချင်းတဟဟဖြင့်ကျဲလောင်စွာရီလိုက်သည်သူ့ရည်တန်ကြီးကထူးဆန်းသည့်ရည်တန်ကြီးဖြစ်သည်သူ့ကိုနှိမ့်ဆက်ညှဉ်းပန်းနေသူများအားအံ့ဩထိတ်လန့်သွားစေသည်လူလုံးမသားဤရည်တန်ကြီးပင်ဖြစ်သည်သူရည်တန်ရက်သွားတော့မှခရံရဲအရာရှိကထိုင်ရာမှထားသည်ဖိုတိုခန္ဓာကိုယ်တွင်အသက်မရှိတော့မိန်ဖြော့ဖြော့မီးရောင်အောင်၌အမေသည်သူထိုင်နေကြနေရာကလေးမှပင်ထိုင်လျက်ရှိသည်အပြင်ဘက်ညအမောင်ထဲ၌လေသည်တရှိရှိအော်၍တိုက်နေသည်ခေါင်မိုးကတပြားချင်းရိုက်တန်သည်တပြင်းပြင်းမြည်လျက်ရှိသည်အဝေးရှိကင်းစကန်းနှစ်ခုမှဆက်သက်နှစ်တန်များသည်တဒတ်တက်မြည်နေကြသည်ရန်သူကကြောက်ကြောက်နှင့်ပြစ်နေခြင်းဖြစ်သည်ဖိုတိုတည်ပြီးနောက်ပျောက်ကြားများကမကြာခဏဝင်းတိုက်ကြသည်တဏကဗျူဟာရွာအများအပြားကိုကေတင်ခဲ့ကြသည်ခါတိုင်းကဲ့သို့ပင်အမေသည်အတွေးထဲတွင်ကြာကြာလည်လျက်ရှိသည်တို့ရာတွင်အတွေးဝင်ကဘာ၏နောက်ဆုံး၌တောက်ပသည့်လန်ဒလန်ကိုတော့တွေ့မြဲဖြစ်သည်ထိုလန်သည်သူလည်းနှင့်သူသားနှစ်ယောက်ရှောက်ခဲ့သောလမ်းဖြစ်သည်သူတို့ကိုတွေး၍အမေကြည်နူးရသည်တို့ရတွင်သူတို့ပြန်မလာတော့ဘီဟုတွေးမိပြန်သောအခါသူအသေးနှလုံးများသည်ဖြစ်ညှက်ထားတဲ့ကဲ့သို့နာကျင်ခြင်းဖြစ်ရပြန်သည်သူစဉ်းစားမိသည့်အခါတွင်အမေသည်ရင်ထဲတွင်နာကျင်ရသည်မငုံမိအောင်နှကမ်းများကိုကြိုက်ထားမိသည်ထိုစဉ်တကားသည်ကြွေကနေမြည်၍ပွင့်လာကအထဲသို့ဝင်လာသောသမီးတွေမိမိကိုတွေ့ရသည်အမေသည်သမီးတွေမိမိကိုမေးလျော့နေမိသည့်အတွက်စိတ်မကောင်းဖြစ်သွားသည်မိမိသည်အသက်ဆက်သက်နှစ်များရှိသေးသည်ထို့ကြောင့်မိမိကိုသူမေ့နေခြင်းဖြစ်သည်မိမိကအမေအနီးတွင်လာထိုင်သည်ထို့နောက်အမေအနာကအိယာပေါ်တွင်လက်ပြပုံတစ်လုံးကိုတင်းထားလိုက်သည်မိမိကအမေကိုဖတ်ထားလိုက်ရာကမငိုပါနဲ့အမေမိမိတို့တိုင်းပြည်နှစ်ချမ်းပြန်ပေါင်းမိကမှငိုပါအခုမငိုပါနဲ့အောင်မိမိအတန်သည်သူ့အကိုဖိုတို၏အတန်ကဲ့သို့ခိုင်ပါသည်ပြက်သားသည်အမေကမိမိခေါင်းကိုပွေပိုက်ထားမိလိုက်သည်သမီးစပင်ကတူတူကလေးရှိသေးတယ်တကယ်ကတော့ကလေးပဲရှိသေးတယ်ဟုအမေကစိတ်ထဲကယွံ့မိသည်အမေသည်မွေးသည့်နေ့တုန်းကမိမိကိုစိတ်စိတ်ဆက်ဆက်ကြည့်သလိုယခုလည်းသူ့သမီးကိုစိတ်စိတ်ဆက်ဆက်ကြည့်သည်တကယ်၌အမေအဖို့ယနေ့တွင်သမီးကလေးတယောက်ထပ်၍မွေးပြန်ပြီအမေအငိုရက်တီကိုမြင်သည့်အခါ၌မိမိသည်လက်ပြပုံကိုတီးတွယ်ပြော့ပြောင်းသောလက်ကလေးများဖြင့်ကင်လိုက်ရင်ဒီလက်ပြပုံကအကိုတိုးရဲ့လက်ပြပုံအမေရဲ့ဒီလက်ပြပုံကိုတင်ထားရမယ်ပျောက်ကြားရဲဘော်ရေးစီကလည်းနောက်ထပ်တောင်းရအောင်မယ်အခုအတွက်ရောလက်စားချေရအောင်မယ်ရဲဘော်ရေးအတွက်ရောလက်စားချေရမယ်အမေသည်မိမိကိုဖတ်၍သူ့လက်ထဲကလက်ပြပုံကိုယူလိုက်သည်လက်ပြပုံကိုကင်ပူးခြင်းမှာအမေတသက်တွင်ဤအချိန်ဒီပထမဆုံးအချိန်ဖြစ်သည်လက်ပြပုံကိုကင်ထားရင်သူ့လက်ဘဝတွင်သွေးလုံးသည်တိတ်တိတ်လာတိုးနေသည်အမေကတပြင်းချလိုက်သည်ငါသမီးလေးနဲ့ငါသားတွေရှိသေးတယ်အဝေးမှလက်ပြပုံများပောက်ကွဲတန်သည်ညဤတိတ်ဆိတ်ခြင်းကိုဖြိုခွင်းလိုက်သည်ညတန်းတဲ့